sometime. Gotta stand up and fight sometime. မမွန်နေလီမင်္ဂလာပါ PU အတွက်အချိန်ပေးတာကျေးဇူးများအစ်တင်ပါတယ်ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါရှင်။အဲဒီနေ့အဓိကမေးချင်တာကတော့လေတိတ်မကြခင်ပေါ့နော်ဒီပြီးခဲ့တဲ့ဂျွန်လကဘုံလောက်မှာပဲအမေရိကန်အစိုးရကနေပြီးတော့နှစ်စဉ်ထုတ်ပြန်တဲ့အဲ trafficking in person report ပေါ့နော်။အာတကဘာတော်မှာရှိတဲ့လူကုန်ကူးမှုတွေနဲ့ပတ်သက်ပြီးတော့ထုတ်ပြန်တဲ့အစင်ကစားထဲမှာမြန်မာနိုင်ငံကိုလည်းဒီနှစ်မှာလည်းဒါလူကုန်ကူးမှုတွေနဲ့ပတ်သက်လာလို့ရှိရင်ပူပေါင်းဆောင်ရွက်ခြင်းလည်းမရှိဘူး။ဒါကိုတိုက်ဖြတ်ဖို့လည်းမကြိုးစားဘူး။ဆိုတော့အဆိုးအဝါဆုံးပေါ့နော်လူကုန်ကူးမှုတိုက်ဖြတ်တဲ့နေရာမှာအဆိုးဆုံးနိုင်ငံတွေထဲမှာထည့်ထားတာကိုတွေ့ရပါတယ်ဒါ tier 3ပေါ့သူတို့အသုံးလုံးဆို tier 3မှာသတ်မှတ်ခံထားရပါတယ်ဆိုတော့ဒါပေမဲ့အဓိကကတော့ကျွန်မဒီတစ်နှစ်စာအတွင်းမှာအခုလိုမျိုးဒီအမေရိကန်ဒီနိုင်ငံခြားရေးဌာနထုတ်ပြန်တဲ့အစင်ခံစာထဲမှာဖော်ပြတယ်လို့ပေါ့နော်လူကုန်ကူးမှုအခြေအနေတွေဟာတိုက်ဖြတ်မှုလည်းမရှိဘူးပူးပေါင်းဆောင်ရွက်မှုလည်းမရှိဆက်ပြီးတော့ဆိုးဝါးနေတယ်ဆိုတော့ဒါနဲ့ဆက်ဆက်ပြီးတော့အထူးသဖြင့်ဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်ရောဒီပြီးခဲ့တဲ့ဒီတစ်နှစ်တာကာလအတွင်းမှာမျိုးသမီးတွေလူကုန်ကူးမှုခံရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ဗောနော်ပို့ပြီးတော့အခြေအနေတွေစိုးလာတာကိုမြန်တွေ့ရပါသလားဒါမှမဟုတ်အခြေအနေတွေကဘယ်လိုရှိသလဲအချင်းချုပ်လေးပေါ့ပြောပြပေးပါလားဟုတ်ကဲ့အာကျမတို့ရဲ့ဒီလွန်ခဲ့တဲ့နှစ်ပေါင်းများစွာပေါ့လေနော်ကျမတို့အမျိုးသမီးအဖွဲ့ဒီလူကုန်ကူးခံရမှုနဲ့ပတ်သက်ပြီးရောတောက်လျှောက်ကျမတို့ဒီအာစုံစမ်းစစ်ဆေးမှုတွေပြီးလို့ရှိရင်ဒီရင်အချက်လက်ကောက်ခံမှုတွေပေါ့လေနော်သူတည်တနာတွေအများကြီးလုပ်ခဲ့ပါတယ်ဆိုတော့အခုလက်ရှိဒီစစ်တပ်အာဏာကြိုးစားပြီးတော့တိမ့်တဲ့နောက်ပိုင်းမှာအခြေအနေတွေကအာပြောင်းလဲပြီးတော့ပို့ပြီးတော့ဆိုးဝါးလာတဲ့ဟာကိုကျမတို့တွေ့ရတယ်ဆိုတော့ဒီအရှိတ်ပိုင်းမှာဆိုလို့ရှိရင်လူကုန်ကူးမှုကတော့အာရှိနေတယ်ပြီးလို့ရှိရင်အထူးသဖြင့်တော့ဒီအဲဘယ်လိုပြောမလဲအိမ်ကြီးချင်းနိုင်ငံတွေပေါ့နော်အထူးသဖြင့်ဒီတရုတ်ဘက်ကိုရောင်းစားခံရတဲ့လူတွေကပုံများတယ်ပြီးလို့ရှိရင်ဒီထိုင်းပေါ့လေနော်ဆိုတော့အိမ်ကြီးချင်းနိုင်ငံမှာရောင်းစားခံရတဲ့လူတွေကပုံများတယ်ဒါပေမဲ့ဒီခုလက်ရှိအခြေအနေမှာဆိုလို့ရှိရင်ပြည်တွင်းထဲမှာကိုနိုင်ကိုကဒီရောင်းစားခံရတဲ့ဟာတွေလူကုန်ကူးမှုပြမြောက်ဖို့အတွက်ပို့ပြီးအလားအလာရှိတဲ့ဟာတွေပေါ့လေနော်ပို့ပြီးဆိုးဝါးလာတယ်ဆိုတဲ့အခြေအနေကိုကျမတို့တွေ့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့အခုနောက်ပိုင်းဆိုလို့ရှင်ရဲ့ဟိုကျမတို့လည်းတိတာတွေ့လာရတာတွေကမြန်မာနိုင်ငံထဲမှာဒီနိုင်ငံရေးမတည်ငြိမ်မှုတွေစီးပွားရေးအကျပ်တဲတွေခြားထဲမှာဟိုအလုတ်ကန်ခွင်လန်းတွေကလည်းရှားပါလာတဲ့အခါကျတော့ပြင်ပကိုထွက်တဲ့လူတွေပို့ပြီးတော့များလာတာတွေ့ရပါတယ်ဒါကရောဒီလူကုန်ကူးမှုတွေပို့ပြီးတော့ဖြစ်စေတဲ့အနေအထားမျိုးနဲ့ဆက်ဆက်မှုရှိပါသလားဟုတ်ကဲ့ဒါလည်းဓာတ်ရိုက်ဆက်ဆက်မှုရှိပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလူကုန်ကူးမှုခံရတဲ့အခြေအနေနောက်ခံတမိုင်းချောင်းပေါ့လေနော်အဲ့ဒါကိုကြည့်မယ်ဆိုလို့ရှိရင်အထူးသဖြင့်အာဒီအခုလက်ရှိမှာကတော့ဒီ online ကနေပေါ့လေနော်ဒါမြူဆွဲတဲ့ဟာတွေပို့ပြီးတော့များလာတယ်ပြီးလို့ရှိရင်ဒီတွင်းမှာဆိုလို့ရှိရင်လည်းဒီ casino ပေါ့လေနော်ပြီးလို့ရှိရင်ဒီ KTV တွေများလာတယ်အဲ့ပေါ်မှာလည်းအခြေခံတယ်လို့အခုဒီအဲတခြားဒီတွင်းရဲ့အခြေအနေဆိုးဝါးမှုကြောင့်ဒီဘက်ကိုရောက်လာတဲ့သူတွေများတော့အဖြစ်လက်မှတ်မရှိကြဘူးဆိုတော့လက်မှတ်မရှိတဲ့အပေါ်မှာအခြေခံပြီးရောလူကုန်ကူးမှုဖြစ်ဖို့အတွက်ပို့ပြီးတော့အလားလာများလာတယ်ဆိုတော့တချို့ဆိုလို့ရှိရင်လက်မှတ်မရှိတဲ့အခါကျတော့စကားလည်းမတက်ဘူးပေါ့လေနော်ဆိုတော့ဒီအပေါ်မှာအခြေခံပြီးတော့ဒီလူကုန်ကူးတဲ့လူတွေကဒါတွေကိုအခွင့်ကောင်းယူပြီးတော့လုပ်တဲ့ဟာတွေလည်းအများကြီးရှိတယ်ဆိုတော့ပြီးခဲ့တဲ့အဲရက်တွေမှာပဲပေါ့လေနော်တည်င်းဒီထိုင်းနိုင်ငံရဲ့တည်င်းကိုကြည့်မယ်ဆိုလို့ရှိရင်လည်းဒီလက်မှတ်မရှိတဲ့သူတွေအဲဒီလူကုန်ကူးခံရတဲ့သူတွေအရေးအတွက်တွေပေါ့လေနော်သူတို့အာပြောပြထားတာတွေရှိတယ်ပြီးလို့ရှိရင်တစ်ချိန်တည်းမှာသူတို့ကလက်မှတ်မရှိဘူးဆိုရင်အဲကိုယ်နိုင်ငံကိုပြန်ပို့ကြတာပေါ့လေနော်ဆိုတော့ဒီကလေးတွေကိုပြန်ပြီးတော့ပို့တဲ့အချိန်မှာအဲ့ဒီကလေးတွေကဘလို့ဖြစ်လဲဆိုတော့ပြည်တွင်းမှာလည်းကိုယ့်မြန်မာနိုင်ငံမှာလည်းလက်မှတ်မရှိတဲ့လူတွေဖြစ်တယ်ပြီးလို့ရှိရင်ဒီထိုင်းနိုင်ငံမှာဆိုလို့ရှိရင်လည်းသူတို့လက်မှတ်မရှိဘူးဆိုတော့သူတို့ရဲ့ဒီဘဝအခြေအနေကိုကြည့်မယ်ဆိုလို့ရှိရင်သူတို့အတွက် identity ပေါ့လေနော်ဘယ်နိုင်ငံကမှဒီမရှိတဲ့အခြေအနေတစ်ခုမှာအာကျမတို့မြန်မာနိုင်ငံသားတွေကပို့ပြီးတော့ဒီလူကုန်ကူးခံရဖို့အတွက်အလားအလာပုံများလာတယ်ဆိုတဲ့ဟာကိုလည်းမြင်တွေ့ရပါတယ်ဟုတ်ကဲ့ဆိုတော့အဲ့လိုမျိုးအခြေအနေတွေဖြစ်လာပြီဆိုလို့ရှင်ရင်သူတို့ကိုကူညီကူညီပြီးတော့ပေါ့နော်ဒီအခြေအနေကနေလွတ်မြောက်အောင်ကူညီပေးတဲ့အဖွဲ့အစည်းတွေရောရှိပါသလားဥပမာမမွန်းနေလီတို့လိုအမျိုးသမီးအဖွဲ့အနေနဲ့ရောဒီလိုအခြေအနေကြုံရတဲ့အခါမှာအမျိုးသမီးတွေကိုဘယ်လိုကူညီတွေများပေးနိုင်လဲရှင်
ဆိုတော့ဒီကျမတို့အမျိုးသမီးအဖွဲ့ချုပ်အဲမြန်မာနိုင်ငံအနေနဲ့ဆိုလို့ရှိရင်လည်းဒီတက်နိုင်တဲ့လောက်ဒီ emergency support ဆိုပြီးတော့ကျမတို့ဒီကူညီထောက်ပံ့တာတွေလုပ်ခဲ့တာတွေရှိပါတယ်လုပ်နေတဲ့ဟာတွေလည်းရှိတာပေါ့လीเนาะတချိန်တည်းမှာလည်းဒီ safe house ပေါ့လीเนาะဒီအဲယာယီနားခိုးတဲ့နေရာကနေမှတဆင့်ဒီလိုအမျိုးသမီးတွေကိုထောက်ပံ့ကူညီတာတွေရှိပါတယ်အထူးသဖြင့်တော့ကျမတို့ဒီ member အဖွဲ့အစည်းတွေပေါ့လीเนาะအမျိုးသမီးအဖွဲ့အစည်းတွေတိုင်းရင်းသားဒေသပေါင်းစုံတွေမှာရှိနေတဲ့ကျမတို့ရဲ့ဒီ member အဖွဲ့အစည်းကနေမှတဆင့်ဒီလိုမျိုးအကူအညီတွေကိုကျမတို့လှူဆောင်နေတာတွေရှိပါတယ်ဆိုတော့တစ်ဖက်မှာလည်းကျမတို့ဒီလှူဆောင်နေတဲ့အချိန်မှာလည်းဒီအမျိုးမျိုးဒီအခြေဒီအခုလိုမျိုးအချိန်မှာပေါ့လीเนาะအခက်အခဲတွေအများကြီးလည်းကျမတို့ကြုံတွေ့ရတာတွေရှိပါတယ်ဟုတ်ကဲ့အဲ့တော့အခက်အခဲဆိုတော့ဘယ်လိုအခက်အခဲတွေအဓိကကျွန်ရတာရှိလဲအဲ့ဒါလည်းနည်းနည်းရှင်းပြပေးပါလားရှင်ဟုတ်ကဲ့ဆိုတော့အရင်တော့ကကျမတို့ဒီ safe house ပေါ့လीเนาะကျမတို့ safe house တွေကိုဘယ်လိုပြောမလဲအထူးသဖြင့်ဒီ safe house တွေမှာဒီအမျိုးသမီးအေးဒုက္ခရောက်တဲ့အမျိုးသမီးဒီလူကုန်ကူးခံရတဲ့အမျိုးသမီးအပါအဝင်ပေါ့လीเนาะဒီအိမ်တွေအကျန်းဖက်ခံရတဲ့အမျိုးသမီးတွေဒီအကျန်းဖက်ခံရနှီးပေါင်းစုံနဲ့အကျန်းဖက်ခံရတဲ့အမျိုးသမီးတွေကိုနားခိုးဖို့အတွက်ကျမတို့ပြင်ဆင်ထားတာတွေရှိတယ်အခုနောက်ပိုင်းမှာဆိုလို့ရှိရင်တချို့အဖွဲ့အစည်းတွေကကျမတို့ ਨੇ ပူးပေါင်းပြီးတော့ချိတ်ဆက်လှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေကမရှိတော့ဘူးတချို့ဆိုလို့ရှိရင်ဒီလုံးဝရပ်ပြတ်ရတဲ့ဟာတွေပေါ့လေနော်ဒီတချို့အဖွဲ့အစည်းတွေဆိုရင်ဒီလှုပ်ရှားလို့ကိုမရတဲ့အခြေအနေတခုမှရှိတယ်တစ်ဖက်မှာလည်းဒီ NGO ပေါ့လေနော်ဆိုတော့ဒီဒိုနာတွေအပါအဝင်ဒီ NGO INGO ဆိုလို့ရှိရင်လည်းသူတို့ရဲ့ဒီလှုပ်ရှားမှုတွေကလုံးဝဒီlocal ထဲမှာလုံးလုံးမရတဲ့အခြေအနေတခုရှိတယ်ဆိုတော့အရင်တော့ကကျမတို့ပူပေါင်းဆောင်ရွက်မှုအားကောင်းကောင်းနဲ့လုပ်နိုင်တဲ့အခြေအနေတခုကအခုချိန်မှာလုံးဝကိုရပ်တန့်သွားတဲ့အခြေအနေတခုပေါ့လေနော်တစ်ဖက်မှာဆိုလို့ရှိရင်လည်းဒီအခုစစ်တပ်အာဏာပိုင်တွေရဲ့ချိန်ချောက်မှုတွေပြီးလို့ရှိရင်ဒါတွေကိုကူညီထောက်ပံ့မှုကိုအားမပေးတဲ့အပြင်ပေါ့လေနော်ပို့ပြီးတော့ဒီချိန်ချောက်မှုလုပ်တဲ့အပြင်ဒါတွေကိုအနောက်ရှက်ပေးတယ်ပြီးလို့ရှိရင်အမြဲတမ်းကိုယ့်ရဲ့လုံခြုံမှုကိုစိုးရိမ်နေရတဲ့အခြေအနေတခုဒါကလည်းခက်ခဲတခုဖြစ်ပါတယ်ပြီးလို့ရှိရင်ဒီ communication transportation အားလုံးပေါ့လေနော်ဘက်ပေါင်းစုံကနေကျမတို့ဒီအခက်အခဲစင်ခေါ်မှုတွေကတော့ပိုပြီးတော့များလာတာတွေရှိပါတယ်အကန့်အသတ်တွေပိုများလာတာပေါ့နော်ဆိုတော့ဒီလိုလူကုန်ကူးမှုတိုက်ဖြတ်ဖို့ကြိုးပမ်းတဲ့နေရာမှာအဓိကဒီလူမှုအတိုင်းဝိုင်းအနေနဲ့ရောနောက်ဒီသက်ဆိုင်ရာအဖွဲ့အစည်းတွေနောက်နိုင်ငံတကာအနေနဲ့ရောဘာတွေများပံ့ပိုးပေးနိုင်မလဲဒီလူကုန်ကူးမှုတိုက်ဖြတ်ဖို့အတွက်အရေးကြီးဆုံးပေါ့နော်လက်ရှိအခြေအနေမှာဘာတွေလုပ်တယ်မှာလဲဆိုတော့လူကုန်ကူးမှုတိုက်ဖြတ်နိုင်ဖို့အတွက်တစ်အရေးကြီးတဲ့ဟာကတော့ဒီပြည်သူတွေရဲ့အတန်ကိုတကယ်နားထောင်နိုင်တဲ့စနစ်တစ်ခုရှိဖို့အတွက်ဒါအလုံးဝိုင်းဝန်းပံ့ပိုးပေးဖို့အတွက်အင်မတန်မှအရေးကြီးပါတယ်ပေါ့ပြီးလို့ရှိရင်နောက်တစ်ချက်ကတော့တကယ်တမ်းပြည်သူလူထုနဲ့အနီးကပ်အလုပ်လုပ်နေတဲ့ဒီရှင်သန်လွတ်မြောက်လာတဲ့လူတွေလူကုန်ကူးခံရပြီးတော့ဒုက္ခရောက်နေတဲ့မျိုးသမီးတွေအလုံးပေါ့လीเนาะသူတို့ကိုအနီးကပ်ကူညီစောင့်ရှောက်နေတဲ့မျိုးသမီးအဖွဲ့အစည်းအပါအဝင်ပေါ့လीเนาะလူငယ်အဖွဲ့တွေဒီအဖွဲ့အစည်းတွေနဲ့ဓာတ်ရိုက်ချိတ်ဆက်ပြီးတော့လှုပ်ဆောင်ပေးဖို့အတွက်အင်မတန်မှအရေးကြီးပါတယ်တစ်ဖက်မှာဆိုလို့ရှိရင်လည်းအခုမြန်မာနိုင်ငံရဲ့အခြေအနေပေါ်အခြေခံပြီးတော့ဒီအရေးပေါ်ကူညီပံ့ပိုးမှုတွေပြီးလို့ရှိရင်ဒီခံစားနေရတဲ့မျိုးသမီးတွေကိုကူညီထောက်ပံ့နိုင်တဲ့ဒီစီမံကိန်းတွေပေါ့လीเนาะပို့ပြီးတော့လုပ်နိုင်တဲ့အခြေအနေတစ်ခုမှာဖန်တီးပြီးတော့များများလုပ်ပေးနိုင်ဖို့အတွက်အင်မတန်မှအရေးကြီးပါတယ်ဆိုတဲ့ဟာကိုပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါနိုင်ငံတကာအနေနဲ့ရောပံ့ပိုးပေးနိုင်တဲ့အပိုင်းဘာတွေများရှိပါလဲရှင်နိုင်ငံတကာအနေနဲ့ဆိုလို့ရှိရင်သူတို့ရဲ့ move policy ကိုပြန်ပြီးတော့ပြုပြင်ဖို့လိုတယ်။တစ်ဖက်မှာလည်းခုနကပြောသလိုကျမတို့ရဲ့ဒီလိုအပ်နေတဲ့အခြေအနေပေါ်မှာအခြေခံပြီးတော့ဓာတ်ရိုက်ပံ့ပိုးမှုကတော့လေအင်မတန်မှသူတို့လုံနိုင်တယ်အင်မတန်မှလည်းအရေးကြီးပါတယ်ဆိုတာပေါ့လေနော်နိုင်ငံတကာရဲ့ပံ့ပိုးကူညီမှုရှိမှပဲကျမတို့ရဲ့ဒီနိုင်ငံရဲ့ဒီစနစ်ကြီးကပြောင်းလဲလာနိုင်မယ်ပြီးလို့ရှိရင်ခံစားနေရတဲ့အမျိုးသမီးတွေကိုလည်းအနီးကပ်ပို့ပြီးတော့ထိထိမိမိနဲ့ကူညီနိုင်မှာဖြစ်ပါဟုတ်ကဲ့ပါအခုလိုအချိန်ပေးပြီးတော့ဖြေကြားပေးတာကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါ